Alomenglaba, Teno Ah, Kuija Machense Chanta, Chen Boa, Aumin Chengangimia Papa Yacha Biba, say, Dimlema Tencho Mu Auma Lum Yau Chen, so the gowns, say, Nature Abbe, I don't load it. Adika Janche go General Philippi Kine and a Sennis said, Doma Twin, but eh, General Nene Chansa Puen Bido to do up Paya Ah. Dopi nga chit do do tin do di nga mien mau nai na taung di ta ma ka mye kwe nai le se na taung cha di ne nyi chao yun tong lou do sei ne ko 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 ke tin chin nga chu sa a thau cha lo I chan che a phin pha phaya tin do ko atit do kaung ji mya cha pe ba se loka ma phaya ye lan ha kaung song do lan phit ba de ba chaung le so ro phaya a ne ne chan ro bo wa a sa ka ne song thi chan ro ye atit da ko ti shi de so ra dui ya General Goodine Le Payalo, Asaka Nesong Gumi Messu in General Nathan De Boa, General Saini Saita, Bian Ledom, Pipare, Edward John Dineb, Ma, General Nenette Cadale, Bawa, Ma Yongan, Bido Kedaka, General Shompe, Lude, Lemiao Lude, Sura Duya, Bajan Lesro, Dineb, Ma, General Tria Boa. General Bello Be, Achine Yau Yau, Loka, my Beduma, General. ကိုမချစ်ဘူးလို့ထင်ရတဲ့ခါမှာတောင်မှဖယားကျွန်တော်ကိုချစ်တယ်ဆိုတာတတိယအချင်းအဖြစ်ကျွန်တော်အနေနဲ့အခက်ခဲတဲ့ကခွန်အားယူရအောင်။ဘာကြောင့်လဲဆိုတော့ကျွန်တော်အနေနဲ့တခါတလေအမောင်ထဲမှာလမ်းလျှောက်တယ်ကျွန်တော်အနေနဲ့ခလုတ်တိုက်မိမယ်ခြေချော်မယ်ဆိုပြီးတော့ကျွန်တော်အန်ဒီကိုကြောက်ပါတယ်။ဒါပေမဲ့တကယ်တော့ဖယားဟာကျွန်တော်တို့နဲ့အတူရှိတယ်ကျွန်တော်တို့နဲ့အတူလမ်းလျှောက်တဲ့အတ
တွေ့ရပါတယ်ကျွန်တော်လမ်းခေအားလုံးကိုဖရာကတည်တယ်ဒါမကပဲနဲ့ဖရာကကျွန်တော်ကိုအမြဲဂယုဆိုင်တယ်အမြဲအောက်မဲ့တတိယတယ်ဆိုတာကျွန်တော်တတိယဘုရားအရေးကြီးတယ်ကျွန်တော်အသက်တာမှာကျွန်တော်စံတာအားလုံးကိုဖရာကိုအပ်ပြီးတော့ဖရာရဲ့လိုအင်စံတာအတိုင်းအသက်ရှင်မှုအရေးကြီးတယ်ဆိုတာတွေ့ရတယ် ဤကဲ့သို့အသက်ရှင်ပြီးတော့ဤကဲ့သို့ဘဝကိုကျွန်တော်တို့တလန်းပြီးတလန်းလျှောက်လန်းတဲ့အခါမှာကျွန်တော်တို့ဘဝဟာလုံခြုံရုံမကပဲနဲ့အောင်မြင်တယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဘဝမှာအဝဲကောင်းတဲ့ဖရာချစ်ခြင်းမေတ္တာကျွန်တော်တို့ကိုလွမ်းခြုံပြီးတော့ကျွန်တော်တို့အသက်တာဟာဖရာရဲ့ချစ်ခြင်းမေတ္တာကြောင့်အထူးဝမ်းမြောက်ခြင်းနဲ့ပြည့်စုံတဲ့ အသက်တာကိုရရှိမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေ့မှာဖရာအနေနဲ့တော့ကျွန်တော်တို့ကိုဒီအသင်အတ္တမသူ့ကိုချစ်ပါသူ့စကားကိုနားထောင်ပါဆိုပြီးတော့အမိတ်မပေးဘူးဆိုတာကျွန်တော်အနေနဲ့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့လောကရဲ့အချုပ်အနှောင်တွေအားလုံးစွန့်ခွာပြီးတော့ကိုယ့်ကိုယ်ကိုဖရာကိုအနံနေဆိုရင် ဖရာကကျွန်တော်ဘဝကိုထိန်းချုပ်လိုက်တဲ့အခါမှာကျွန်တော်ဘဝဟာပျော်ရွှင်တယ်ကျွန်တော်ဘဝဟာပြည့်စုံတဲ့ဘဝကိုအသက်ရှင်နိုင်မယ်အင်မတန်မှဝမ်းမြောက်တဲ့စိတ်နှလုံးနဲ့ကျွန်တော်အသက်ရှင်နိုင်မယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့ဆုတောင်းဖို့ဟာဖရာကျွန်တော်တို့ကိုတော့အလိုတော်တိုင်းလိုက်လျှောက်လိုပါတယ်ကိုတော့နောက်လိုက်လိုပါတယ်ကျွန်တော်တို့အသက်တာကျွန်တော်
ลมเหมี่ยวขึ้นไปบ่าลุสุตองไล่แต่คํามาจรเราบัวกูอ่าเนาะสาตามานะทิ้งชุบหมู่ออกกันเนี่ยลมเหมี่ยวไปတော့เยชูเจ้าจรเราเส้นมันတော့ပျော်ရွှင်ခြင်းရင်တဲ့ခြင်းဝမ်းမြောက်ခြင်းကိုရရှိမယ်ဆိုတာတွေ့ရပါတယ်สุตองရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ကျွန်တော်လမ်းခင်း၌စာတန်ဒီခလုတ်မြားထောင်ချောက်မြားထောင်ပြီးကျွန်တော်အာ လေဘုရားပြိုဘုရားအမျိုးမျိုးကြိုးစားပါဤသို့တော်လည်းဤနေ့တွင်ကျွန်တော်တို့ကျွန်တော်ဆန္ဒအားဖျားဤဆန္ဒအသင်အနံပြီးကျွန်တော်ခရီးအားကိုရောခရီးအဖြစ်အနံတော်သူများဖြစ်ခြင်းအားဖြင့်ထိန်ချုပ်မှုအောက်မှလွတ်မြောက်ပြီးဝမ်းမြောက်စွာပျော်ရွှင်စွာငြိမ်သက်ခြင်းအပြည့်အဝဖြင့်အသက်ရှင်နိုင်ပြီးကိုရောဘုန်းတော်ကိုထင်ရှားစေနိုင်သောတားမြတ်သမီးများဖြစ်နိုင်ဖို့ကျွန်တော်အားလုံးကိုကောင်းချီးချပေးတော်မူပါခ